မင်္ဂလာပါရှင်ကျမတီကပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့ရန်ကုန်မြို့ရင်ထူကဲတည်ရင်တက်နိုင်တာကြောင့်ငေကမ်းပေးနေထိုင်သူတွေသတိထားကြဖို့ထောက်ပြတဲ့အကြောင်းကိုဖော်ပြပေးပါမယ်။အော်တိုဘန်15ရက်ကနေလာမယ့်18ရက်နေ့အတွင်းမှာရန်ကုန်မြို့တွင်သာမန်ထက်ထူကဲတည်ရင်တက်နိုင်တဲ့အကြောင်းမြမဆိုင်ကန်အာနာပိုင်တွေကအတိအပြီးထောက်ပြလာပါတယ်။ရန်ကုန်မြို့ရဲ့အခြေခံရေစစ်မြင့်အထက်အမြင့်ပေ 20.11 ပေကန်ကနေ 20.30 ပေကန်အထိမြင့်တက်လာနိုင်တာလို့မြမစိတ်ကံအာနာပိုင်ကခန့်မှန်းထားပြီးမြေကန်နာဒေသမှာနေထိုင်ကြတဲ့သူတွေအထူးသတိထားကြဖို့ထောက်ပြလာတာဖြစ်ပါတယ်။ဒါ့အပြင်မိုးလေဝသတုတေသဝန်နိုင်ကလည်း AR ရောချင်းရင်းမြေရောဒေါထရီရောမြင့်ရီတွေကအတိုးကျနေပါတယ်။စစ်တောင်းမြစ်ကလည်းမြည်ရင်ဒိုတာကျန်းနေတာပါပဲ။ဆရာကြီးဦးထွန်းရင်ပြောခဲ့ပူတဲ့တတိယရေကြီးကာလဆိုတာရောက်လာမှာကိုတော့စိုးရိမ်နေတယ်လို့ဆိုပါရတယ်။အောက်ဖက်ငမိုးရိပ်စင်တဲ့ပဲခူးဘက်ဝင်းကျင်မှာတော့နောက်လာမယ့်9ရက်အော်တိုဘာလ18ရက်နေ့အထိမိုးအားကလျော့ကျနေပါတယ်။ဒီနောက်ပိုင်းမှာတော့အရှိတ်ကဝင်လာတဲ့နေဝေနိုင်နဲ့ဘင်္ဂလားပင်လယ်အော်မှာဖြစ်လာနိုင်မဲ့မေပီအာနဲ့ရှံဝန်မုန်တိုင်းဟာတခါမိုးပြန်များလာနိုင်ပါတယ်။ထူးခြားမိုးလေဝသအခြေအနေကိုလည်းသတင်းနဲ့စောင့်ကြည့်တင်ပေးနေအောင်မယ်လို့မိုးလေဝသသူတည်တဲ့ဝန်နိုင်ကအသိပေးခဲ့ပါတယ်။ဒါ့အပြင်မိုးဆက်မပြတ်ရွာသွန်းမှုတွေကြောင့်ဒေါထရီမြစ်ပေတစ်လျှောက်မှာရှိတဲ့ဒေသခံတွေဘေးလွတ်ရာရှေ့ပြောင်းနေရတဲ့ဆွဲချောင်းကိုဖော်ပြပေးပါမယ်။မိုးဆက်မပြတ်ရွာသွန်းတာကြောင့်ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့ဒေါထရီမြစ်ပေတစ်လျှောက်ကနေအိမ်တွေရေရှမ်းလာတဲ့အတွက်အောက်တိုဘာ12ရက်ကစလို့ရွှေ့ပြောင်းနေရတဲ့ကြောင်းဒေသခံတွေကဆိုပါတယ်။မိုင်းရွာအနီးနားကရွာတွေကရေကာတာပြိုကျမလို့ဖြစ်နေတော့ကြောက်လို့ဖုံးတော်ကြီးကျောင်းတွေမှာရှောင်နေရတယ်။မိုင်းရင်ဆယ်လေးလို့နမ်တူဒေသခံတူကဆိုပါရယ်။လူဦးရေနဲ့ရွာတော့အတိအကျမသိရပေမယ့်အဲ့ဒီအနီးနားကရှမ်းရွာတွေနဲ့လူဦးရေနဲ့တော်တော်များများရှိနေပြီးစိုးရိမ်ရတဲ့ရွာတွေကတော့မနစ်ကလေးကရှောင်သွားကြတဲ့အကြောင်းတူကဆိုပါရယ်။နမ်တူမျိုးမှာတော့မျိုးကန်တွေပေါင်းပြီးတော့ပစ္စည်းတွေတော့ထည့်ထားနိုင်ပေမယ့်ဆက်စားလို့မရလို့နမ်တူချောင်းသေးကနေအိမ်တွေဆွေမျိုးအိမ်တွေနဲ့ဖျားကြောင်ဖုံးတော်ကြီးကျောင်းတွေမှာဘေးလွတ်ရာရှေ့ပြောင်းနေရတယ်လို့ဆိုပါရယ်။စဘာကိနေနဲ့မြို့တာဟုတ်တယ်။မိုင်းရင်ဘက်ကဆင်းလာတဲ့ရှင်ပဲ။နမ်တူမှလည်းရှင်ရှန်နေတယ်။တိဘောဘက်ရှန်နာကလည်းမြစ်ကြောင်တကြောင်တွေပဲနေဒီဘက်နယ်လို့သူကရှင်းပြပါရယ်။နမ်တူလားရှုံကုန်တဲ့ရှင်မောင်းတို့ကတော့မိုင်းရင်ဆင်းစိုးရင်ရှင်မတ်ကျော်လာနေတာကြောင့်ရေဖွင့်ချဖို့ပြောနေတယ်လို့ဆိုပါရယ်။ဖြည်းဖြည်းပဲနည်းနည်းချင်းစီဖွင့်ချရမှာပေါ့။ဖြည်းဖြည်းပဲနည်းနည်းချင်းစီဖွင့်ကြရမှာပေါ့ကျွန်တော်တို့ဆက်ယုံအပေါ်မှာပဲလေသူတို့ဘေးလို့ရတော့ရွှေခိုင်းထားတာပေါ့လို့သူကဆိုပါတယ်နမ်တူမျိုးအထွန်းနာကတရားကလည်းရေရှမ်းပြီးတော့တရားပေါ်ကနေဒူးစစ်ကြော်နေလို့ကားလည်းထွက်လို့မရဘူးလို့ဆိုပါတယ်ဒေါထရီမြစ်ပေးဖြစ်တဲ့တီဘောမျိုးကလည်းရေရှမ်းလာနေလို့မြစ်ပေးနာကနေအိမ်ကြီးဘေးလို့ရရှေ့ပြောင်းနေရတယ်လို့တီဘောမျိုးကန်ကြီးကဆိုပါတယ်ဟုတ်တယ်ရေကြီးနေတယ်လို့တီဘောမျိုးကန်အမျိုးသမီးတူကဆိုပါတယ်ရှေ့ပြောင်းရတဲ့နေအိမ်ကြီးဘယ်နဲ့အိမ်ရှေ့ပြောင်းရတာအတိအကျမသိပေမဲ့မြစ်ပေတလျှောက်ကရှေ့ပြောင်းရတဲ့နေအိမ်ကြီးကြောင့်မြစ်ပေတလျှောက်ကရှေ့ပြောင်းရတဲ့နေအိမ်ကြီးများပြားကြောင့်သူကဆိုပါတယ်မနေ့ကလေးကအခုလည်းမူးဆက်တိုက်ရွာနေတယ်ပစ္စည်းရည်နဲ့သွားလာလည်းရှိတယ်ရေကကားလမ်းပေါ်တောင်ရောက်တော့မှလို့သူကရှင်းပြပါတယ်ကဲဆိုင်လုံးနေတဲ့လူမှုကွန်ရက်အသင်းတာဝန်ရှိသူတဦးကတော့ကဲဆိုင်လုံးနေစေဖြစ်နေတာကြောင့်ရေဘေးဒုက္ခတွေနဲ့ရှေ့ပြောင်းရသူဘလောက်ဆိုတာအတိအကျမသိရသေးဘူးလို့ဆိုပါတယ်ခိုင်းနှစ်တင်မှလည်းရေကြီးရေရှမ်းဖြစ်ပေမဲ့ဒီနှစ်လောက်အခြေအနေမဆိုးတဲ့အကြောင်းဒေသခံတွေကဆိုပါတယ်ရှင်ဒါအပြင်တောင်ကျချောင်းရီကြဆင်းမှုများပြပြီးတော့အုံကျော်တရာကျိုးသွားတဲ့ဆွဲအကြောင်းကိုဖော်ပြပေးပါမယ်။အုံကျော်ကျေးဝအနီးမှာရှိတဲ့အုံနေရှိတောင်ကျချောင်းရီကြဆင်းမှုများပြပြီးတော့အဆိုပါချောင်းပေါ်မှာရှိတဲ့အုံကျော်စင်တို့ရွာချင်းဆက်လမ်းပေါ်မှာရှိတဲ့တရာတစ်စင်းကကျူကျခဲ့ပါတယ်။အဆိုပါချောင်းနဲ့နားထောင်ကျချောင်းတို့ပေါင်းစုံရာတောင်ကျရီတွေများပြနေတာကြောင့်အုံကျော်ရမှာရှိတဲ့အနောက်ပိုင်းရက်ွက်တွေရင်ဝင်ရောက်နှမြုပ်ခရာမှာအမှတ်ချရက်ွက်မှာနေအိမ်တွေရင်နှမြုပ်နေတဲ့အတွက်ရွှေ့ပြောင်းသွားလာဖို့ခက်ခဲနေပြီ။တကြီးရော်အိုတွေကလေးငယ်တွေကိုနေရာလွတ်ရာကိုရွှေ့ပြောင်းတည်ထုတ်ပုံညကြရပါတယ်။ကုညီရေးလုပ်ငန်းတွေကိုမြန်မာနိုင်ငံလူမှုကင်ဆယ်အဖွဲ့မန္တလေးကအသက်ကယ်လေးနဲ့အဖွဲ့သားတွေနဲ့ရောက်ရှိကူညီဆောင်ရွက်လျက်ရှိပါတယ်။လက်ရှိချိန်မှာရေတက်မှုနှေးကွေးပြီးတော့ပြန်လည်လျှော့နေလာပြီဖြစ်တဲ့အတွက်ကင်ဆယ်ရေးလုပ်ငန်းတွေရှင်းနာပြီးတော့အသေးဆုံးကြည့်အနေထားနဲ့ဆောင်ရွက်လျက်ရှိပါတယ်ရှင်။လာမယ့်9ရက်ကနေ10ရက်အတွင်းမှာဖြစ်လာနိုင်တဲ့လေဝင်လိုက်မုန်တိုင်းနဲ့မိုးရွာသွန်းနိုင်တဲ့ခြေနေတွေကိုမိုးလေဝသတုတေသကြိုတင်လေ့လာခံမတဲ့အကြောင်းကိုဖော်ပြပေးပါမယ်။မိုးလေဝသတုတေသဝန်နိုင်ကတော့ဒီနေ့အောက်တိုဘာလ3ရက်နေ့ညနေ9နာရီအချိန်မှာအခုလိုထုတ်ပြန်ခဲ့ပါတယ်။အောက်တိုဘာလပထမပတ်6ရက်နေ့ဝင်းကျင်မှာအိန္ဒိယနိုင်ငံအရှိဘက်ကန်ယူရန်ကကုန်းတွင်းနေဖြစ်အားနဲ့ရှင်ဝန်မိုက်ဒီဒီကလည်းပဲကုန်းတွင်းမှာပဲဆက်လက်တည်ရှိအောင်မှာဖြစ်ပါတယ်။တောက်တျောပင်လယ်မှာဖြစ်ပေါ်နေတဲ့တိုင်ဖုန်းမုန်တိုင်း Quino 14W ကတော့
Hong Kong ni ka ne gong nguyen go phyat chaw wen yaw pi lo a pyo pye pye twa nai ga Philippine pin ne ma le phi a ne shyaw won a the ta ko phyat la nai chaw twi ya ba de da a pyin taw thyo pin le ka ni tet sin Thai nai ngan paw go wen yaw da me le wei line ta ko le shi ni pyan ma de Ottawa la dutiya pat a twe ma khan man Ottawa la sa ne ya ni wen chin ma Thai nai ngan paw ga le wei line ga ဘိုးတိုင်ရှမ်းမိုးတိုင်းနဲ့ ARA တိုင်းတွေပေါ်ကဖြတ်ပြီးတော့ဘင်္ဂလားပင်လယ်အော်တဲ့ကိုရှောက်လာနိုင်တဲ့အကြောင်းအရှေ့ဖိလစ်ပိုင်ပင်လယ်မှာအသစ်ဖြစ်လာမဲ့ဒေဖီအာနယ်ရှင်ဝန်ကဖိလစ်ပိုင်နိုင်ငံမြောက်ပိုင်းကနေတက်ဆင်တောင်တရုတ်ပင်လယ်တွေကိုတိုင်ဖွန်းမုန်တိုင်းအဖြစ်ရှောက်လာနိုင်တဲ့အကြောင်းတွေ့ရပါတယ်။အော်တဘာလ12ရက်ဝန်းကျင်မှာမုန်တိုင်းဖြစ်လာနိုင်ခြေတွေကတော့ဘင်္ဂလားပင်လယ်အော်မှာ20ရာခိုင်နှုန်းနဲ့ဖိလစ်ပိုင်ပင်လယ်တောင်တရုတ်ပင်လယ်မှာ60ရာခိုင်နှုန်းရှိနေတယ်လို့ဆိုပါတယ်။မြန်မာနိုင်ငံပေါ်ကမိုးအခြေအနေတောင်တရုတ်ပင်လယ်နဲ့ဘင်္ဂလားပင်လယ်အတွင်းဖြစ်လာနိုင်ပွဲရှိတဲ့လေဖိအားနဲ့ရှင်ဝန်မုန်တိုင်းအခြေအနေတွေကြောင့်နောက်လာမယ့်5ရက်ကြိုတင်ခန့်မှန်းချက်အနေနဲ့နောက်လာမယ့်5ရက်အတွင်းမှာတချင်ပြည်နယ်စကိုင်းတိုင်းချင်းပြည်နယ်မကွေးတိုင်း ERA တိုင်းရှမ်းကုန်းတိုင်းပဲခူးတိုင်းရှမ်းပြည်နယ်ရှိပိုင်းကရင်ပြည်နယ်မြို့ပြည်နယ်နဲ့တရင်းနိုင်တိုင်းတွေမှာမိုးရေချိန်ပေါင်း50မီလီမီတာအထက်140မီလီမီတာအထိရွာသွန်းကမိုးများနိုင်ကြောင်းတွေ့ရပါတယ်ကျန်ပြည်နယ်နဲ့တိုင်းနယ်မှာတော့မိုးရေချိန်ပေါင်းမှာ15မီလီမီတာကနေ40မီလီမီတာခန့်အထိရွာသွန်းနိုင်ပြီးတော့မိုးနှင်းနိုင်ပါတယ်။နောက်လာမယ့်10ရက်ကြိုတင်ခန့်မှန်းချက်အနေနဲ့ကတော့နောက်လာမယ့်5ရက်ကနေ10ရက်အတွင်းမှာတော့တနင်္ဂနွေလုံးမှာမိုးရေချိန်ပေါင်းဟာ60မီလီမီတာခန့်နဲ့အထက်ရွာသွန်းနိုင်ပြီးမိုးရွာသွန်းမှုဟာဆက်လက်အားကောင်းနေနိုင်တဲ့အကြောင်းကြိုတင်ခန့်မှန်းဖော်ပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့2023ခုနှစ်အောက်တိုဘာလ3ရက်နေ့ဒီနေ့ညနေ 4:00 ချိန်နေ့စဉ်မလို့သားသတင်းကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်အရှေ့မြောက်ပိုင်းမှာတည်ထူတတ်နေပါတယ်။ကပ်ပလီပင်လယ်ပင်နဲ့ကျန်ဘင်္ဂလားပင်လယ်အော်မှာမုတ်တုံတွေကအားသင့်တဲ့ရှိပါတယ်။မနက်ဖြန်မနက်ချိန်ထိခန့်မှန်းချက်ကတော့ရှမ်းပင်လယ်အရှေ့ပိုင်းမှာနေရာကွက်ကြားနေပြီးတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရှမ်းပင်လယ်မြောက်ပိုင်းနဲ့ကယားပင်နယ်တွေမှာနေရာကျယ်ကျယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းကချင်ပြည်နယ်၊ချင်းပြည်နယ်၊ရှမ်းပင်နယ်တောင်ပိုင်းနဲ့ကရင်ပင်နယ်တွေမှာနေရာစိမ့်စိမ့်နဲ့ကျန်တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှံ့ပြားမိုးတက်ချုံရွာပြီးတော့ရခိုင်ပြည်နယ်မှာဒေသအတိုင်းနဲ့တရင်းတိုင်းတိုင်းဒေသကြီးမှာနေရာကွက်ပြီးတော့မိုးကြီးနိုင်ပါတယ်။ရွှေရံရောင်နှုတ်ပြည်ဖြစ်ပါတယ်။မြမပင်လယ်ပြင်မှာလှိုင်းတင့်တင့်ရှိပါမယ်။လှိုင်းမြင်ဟာမြမကင်မရာတက်ရှောင်းနဲ့ကန်တော်ပင်လယ်ပြင်တွေမှာတော့6ပေကနေ10ပေကရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်ကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်ကိုတောင်ပိုင်းမှာမိုးတုံတွေအားတင့်တင့်ရှိပါမယ်။နေပြည်တော်နဲ့အနီးတွင်အတွက်ကတော့မနက်ဖြန်မနက်ချိန်ထိခံမှန်းချက်ဟာနေရာကွက်ကြားမှုထစ်ချုံရွာပါမယ်။ရွှေရံရောင်နှုတ်ပြည်ဖြစ်ပါတယ်။ရှမ်းကုန်းမြို့နယ်အနီးတွင်အတွက်ကတော့မနက်ဖြန်မနက်ချိန်ထိခံမှန်းချက်ဟာနေရာကွက်ကြားမှုထစ်ချုံရွာပါမယ်။ရွှေရံရောင်နှုတ်ပြည်ဖြစ်ပါတယ်။မန္တလေးမြို့နယ်အနီးတွင်အတွက်ကတော့မနက်ဖြန်မနက်ချိန်ထိခံမှန်းချက်ဟာနေရာကွက်ကြားမှုထစ်ချုံရွာပါမယ်။ရွှေရံရောင်နှုတ်80ဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်အောက်တိုဘာလ3ရက်နေ့ဒီနေ့မိုးနဲ့2နာရီချိန်နေ့စဉ်မိုးလုသသတင်းကိုဖော်ပြပေးပါမယ်။ဒီနေ့မနက်9နာရီခွဲချိန်တိမိုးလုသတိုင်းထွာချက်တွေရတော့လွန်ခဲ့တဲ့24နာရီအတွင်းကရှမ်းပြည်နယ်ရှေ့ပိုင်းမှာတိမ်သည့်တဲ့ဖြစ်ထွန်းခဲ့ပြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနဲ့ကရင်ပြည်နယ်တွေမှာနေရာကျကျကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်တွေမှာနေရာစိမ့်စိမ့်နဲ့ကျန်တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှံ့ပြားမိုးတက်ချုံရွာခဲ့ကရခိုင်ပြည်နယ်မှာဒေသအလိုက်နဲ့ဝန်ကြီးခဲ့ပါတယ်။မသားပေါ်ရမွေးချင်တွေကတော့တန်ရဲမျိုးနယ်မြေပုံမျိုးမှာ 3.38 လက်မစီ၊ပူတာအုံမျိုးမှာ 2.99 လက်မ၊ပေါင်တော်မျိုးမှာ 2.32 လက်မ၊ရင်းစိတော်မျိုးမှာ 2.39 လက်မ၊ကျောက်ပြည်မျိုးမှာ 2.39 လက်မ၊မန်အောင်မျိုးမှာ 2.39 လက်မ၊ရန်ကုန်တကုံမျိုးသစ်မြောက်ပိုင်းမျိုးနယ်မှာတော့ 1.89 လက်မ၊မောင်တော်မျိုးမှာ 1.81 လက်မ၊စစ်တွေမျိုးမှာ 1.59 လက်မနဲ့တောင်ကုန်းမျိုးမှာ 1.59 လက်မတွေဖြစ်ကြပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်အရှေ့မြောက်ပိုင်းမှာတည်ထူတတ်နေပါတယ်။ကပ်ပလီပင်လယ်ပင်နဲ့ကျန်ဘင်္ဂလားပင်လယ်အော်မှာမုတ်တုံတွေကအားသင့်တဲ့ရှိနေပါတယ်။မနက်ဖြန်မနက်ချိန်ထိခံမှန်းချက်ကတော့ရှမ်းပြည်နယ်အရှေ့ပိုင်းမှာနေရာကွက်ကြားနေပြီးတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်တွေမှာနေရာကျယ်ကျယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းကချင်ပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းနဲ့ကရင်ပြည်နယ်တွေမှာနေရာစိမ့်စိမ့်နဲ့ကျန်တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှံ့ပြားမုန်တက်ချုံရွာပြီးတော့ရခိုင်ပြည်နယ်မှာဒေသအလိုက်နဲ့တရင်းနိုင်တိုင်းဒေသကြီးမှာနေရာကွက်ပြီးတော့မိုးကြီးနိုင်ပါတယ်။ရွှေရံရှောင်းနှုတ်ပြည်ဖြစ်ပါတယ်။မြမပင်လယ်ပြင်မှာလှိုင်းတင့်တဲ့ရှိပါမယ်။လှိုင်းမြင့်ဟာမြမကင်မရာတက်ရှောင်းနဲ့ကန်လွန်ပင်လယ်ပြင်ဒီမှာတော့6ပေကနေ10ပေကရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်ကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်ကိုတောင်ပိုင်းမှာမိုးတုံတွေကအားသင့်တဲ့ရှိပါမယ်။နေပြည်တော်နဲ့ဤတွက်အတွက်ကတော့မြက်ပံမြက်ချင်းဒီခံမှန်းချက်ဟာနေရာကွက်ကြားမှုတစ်ချုံရွာပါမယ်။ရွှေရံရှောင်းတို့ပြည့်ဖြစ်ပါတယ်။ရန်ကုန်မြို့နယ်ဤတွက်အတွက်ကတော့မြက်ပံမြက်ချင်းဒီခံမှန်းချက်ဟာနေရာကွက်ကြားမှုတစ်ချုံရွာပါမယ်။ရွှေရံရှောင်းတို့ပြည့်ဖြစ်ပါတယ်။မန္တလေးမြို့နယ်ဤတွက်အတွက်ကတော့မြက်ပံမြက်ချင်းဒီခံမှန်းချက်ဟာနေရာကွက်ကြားမှုတစ်ချုံရွာပါမယ်။ရွှေရံရှောင်းတို့80ဖြစ်ပါတယ်ရှင်။
ဆက်လက်ပြီးတော့ဘန်ကောက်က CN Paragon ဈေးဝယ်စင်တာတွေကပြည်ခတ်မှု3ဦးကွယ်လွန်သွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ထိုင်းနိုင်ငံဘန်ကောက်မြို့လည်းကနိုင်မယ်ချင်းစိန်ခတ်ပစ္စည်းအသုံးဆောင်တွေရောင်းချတဲ့ CN Paragon ဈေးဝယ်စင်တာကြီးတစ်ခုထဲမှာလက်နက်ပြည်ခတ်မှုတွေကြောင့်3ဦးကွယ်လွန်ခဲ့တယ်လို့ကုညီကဲစိအဖွဲ့တွေကဆိုပါတယ်။အဲ့ဒီပြည်ခတ်မှုမှာအသက်14နှစ်အရွယ်လူငယ်တအုပ်ကိုလည်းရဲကဖမ်းဆီးထားတယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့အော်ရိုဝါလာ3ရက်နေ့အတွက်မွလို့တာခံမှန်းချက်ကိုဖော်ပြပေးပါမယ်။မြန်မာနိုင်ငံတောင်ပိုင်းနဲ့အလဲပိုင်းတွေမှာတော့တောင်အရှိတောင်တွေတိုက်ခတ်ပြီးတော့တောင်ပိုင်းမှာတော့အနောက်တောင်တွေတိုက်ခတ်နိုင်ပါတယ်။မြေမုတ်တုံအခြေအနေကတော့ဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်တွေမှာမုတ်တုံတွေအားတင်းတဲ့ကနေအားကောင်းနိုင်ပါတယ်။အိန္ဒိယနိုင်ငံအရှိလယ်ပိုင်းမှာတော့မူလမုတ်တုံလေပြင်းအားနဲ့ဆင်ဟာပုံမအားကောင်းလာပြီးတော့ဂင်းကလွင်ပြင်ပေါ်မှာမိုးသည်ထန်နိုင်ပါတယ်။မိုးချင်တွေဟာရခိုင်ပြည်နယ်အေရီတိုင်းရှမ်းကိုတိုင်းပဲခူးတိုင်းရှမ်းကိုတိုင်းမြောက်ပိုင်းကချင်ပြည်နယ်နဲ့စကိုင်းတိုင်းအထက်ပိုင်းတွေမှာနေရာဆင်းဆင်းချင်းပြည်နယ်နေပြီးတော့ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာနေရာကျကျနဲ့ကြံသေးတာတွေမှာတော့နေရာကွက်ပြီးတော့မိုးထစ်ချုံရွာနိုင်ပါတယ်။ရခိုင်တောင်ရံဘက်မှာအနောက်တောင်ကတရားတနအီကို10မိုင်ကနေ15မိုင်တိုက်ခတ်နိုင်ပြီးတော့လိုင်းအသင့်တက်ရှိနိုင်ပါတယ်။မော်ဒမခွေးနဲ့တနင်္လာရီကံရံမှာတော့အနောက်ဘက်ကတရားတနအီကို10မိုင်ကနေ15မိုင်ကအထိတိုက်ခတ်နိုင်ပြီးလိုင်းအသင့်တက်ရှိနိုင်ပါတယ်ရှင်။ဆက်လက်ပြီးတော့ကွမ်မြောင်ထဲကျိုးဆက်ယုံကအလုသမာ300လောက်လာစာရရှိဖို့ဆက်ယုံမှာညာအိတ်ဆောင်ဆိုင်နေရတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရောင်တိုင်းရွှေမီတာမြို့နဲ့တာရုကန်ဆက်မှုဆောင်အမှတ်လေးလမ်းမကြီးဘေးကကွမ်မြောင်ထဲကျိုးဆက်ယုံမှာပိတ်သိမ်းမှုကြောင့်ဒုက္ခလားစာရရှိဖို့အတွက်အလုသမား300ဝန်းကျင်ဆက်ယုံမှညာအိတ်ဆောင်ဆိုင်နေတယ်လို့သိရပါဗျ။အလုသမားရဲ့အနေနဲ့စက်တင်ဘာဒုက္ခလားစာရရှိဖို့နဲ့ဆက်ယုံပိတ်သိမ်းနှစ်နာကြီးရရှိဖို့ဆက်ယုံကတာဝန်ရှိသူတွေနဲ့ညှိနှိုင်းမှုလုပ်ဆောင်နေပေမဲ့လက်ရှိချိန်ထိတော့ပြည်내မှုမရရှိသေးဘူးလို့အလုသမားတွေကဆိုပါတယ်။သူတို့က26ရက်နေ့မှာဆက်ယုံကို notice ကလိုက်တယ်။29ရက်နေ့ကျမှဆက်ယုံကပိတ်သွားပြီဆိုပြီးပြောတာ။ဒီကြားထဲမှာကျွန်တော်တို့ကအလုံးလုံးနေတော့ပဲအထယ်ရင်းနဲ့ရှိတဲ့ချုံနေတော့တန်လန်းကြီး26ရက်နေ့မှာတထင်းကအစီဝေးခေါ်တယ်အထယ်ပြက်လက်တဲ့ပုံစံမျိုးပြောပြီးတော့ဆက်ယုံကိုနှုတ်တက်ကတ်လိုက်ပြီလို့ပြောတယ်ဒါပေမဲ့29ရက်နေ့ညနေတိအလုံးတွေကလုံနေရတော့တနေ့ကုန်အလုံးလုံးနေရပြီးမှအလုံးစင်းကညနေ 4:25 မိနစ်ကြာကမှကျွန်တော်တို့ကိုခေါ်ပြောတယ်နောက်နေ့ကစပြီးဆက်ယုံကိုလာစရာမလိုတော့ဘူးပြေးလိုက်ပြီတဲ့4နာရီခွဲဆိုရင်အလုံးစင်းရတော့မယ်လေအကောင်လုံးပြန်ကနေလုံနေတဲ့အချိန်ကြာကမှခေါ်ပြောတာပိတ်မယ်လို့လည်းကြုံမပြောဘူးသူတို့ဘာသာသူတို့ချက်ချင်းကြီးပိတ်ချပြလိုက်တာလို့လုံမတူကဆိုပါတယ်ဆက်ရုံဘက်ကစက်တင်ဘာလရဲ့လောက်ခလာစာကိုအောက်တိုဘာ5ရက်မှာတချိန်ညနာချင်းအတွက်26ရက်နေ့မှာတချိန်ထုတ်ပေးမယ်ကြောင်းကြေညာကဆက်ရုံပိတ်လိုက်တာကြောင့်အလုပ်သားတွေအနေနဲ့အောက်တိုဘာ2ရက်နေ့မှာလည်းလောက်ခလာစာရလို့တဲ့အတွက်ဆက်ရုံတွင်ရောက်ရှိနေကြတာဖြစ်ပေမဲ့ဆက်ရုံဘက်ကပြင်းရှင်းမှုမရှိဘဲနဲ့အောက်တိုဘာ3ရက်မနေ့မှာတော့ဆက်ရုံအတွင်းပစ္စည်းတွေကိုတည်ယူနေကြတယ်လို့သိရပါတယ်လာကုန်ပြီးကြားထဲမှာစနေတနင်္ဂနွေပြည့်ရက်နှစ်ရက်ခံသွားတာကြောင့်အောက်တိုဘာ2ရက်နေ့တနင်္လာနေ့ကျမှပဲကျွန်တော်တို့တွေဆက်ရုံကိုလာရောက်ရတာဖြစ်တယ်လို့ဆိုပါရစေ။အခုတွေညှိနှိုင်းလို့အဆင်မပြေသေးပါဘူး။တတိယဘက်ကဘလို့ပြောလဲဆိုတော့တနင်္ပြည်ပြည်သားလူတွေကိုလာစားပေးမယ်။ခြောက်လာသမားတွေကိုလာစားလာဝတ်စားပေးမယ်လို့ပြောတယ်။ဒါပေမဲ့လည်းဆက်ရုံမှာကြတော့လူဦးရေကခန့်မှန်းခြေအရဆိုရင်380လောက်ရှိတယ်။အဲ့ဒီထဲမှာလူဦးရေ20ကျော်30နီးပါးလောက်ပဲတနင်္ပြည်တဲ့သူတွေပါ။ချောင်းလာပြင်ပြီးတဲ့သူကြတော့လေအများဆုံးရှိမှ50 60နီးပါးလောက်ပဲရှိတယ်လို့ဆိုပါရယ်။ကျန်တဲ့အများစုက6လမပြည့်တဲ့သူတွေကြီးပါပဲ။အဲ့ဒီလူတွေအတွက်ကြတော့ဗာနင်းနာကြီးပါလိမ့်မရဘူး။အဲ့လိုပုံစံမျိုးကြီးဖြစ်သွားတာအဲ့ဒါကိုတထင်းနဲ့ညှိနှိုင်းပြီးပဲသူကဥရေတိုင်းသွားတာမလို့ပြောနေတာ။အော်တော့ပါ2ရက်နေ့မှညနေ3နာရီထိုးထိစောင့်ပြီးပါ။ခိုင်လုံနဲ့အပြေပေးမယ်ပြောတော့အလို့သမားတွေအကုန်ဆုပ်ပြီးတော့စောင့်လိုက်တယ်။ဒါပေမဲ့အဲ့ဒီအချိန်တထင်းကလည်းမလာဘူး။အရှာလည်းမလာဘူးဘာဆိုဘာမှမလာဘူးအဲ့ဒါကြောင့်ကျွန်တော်တို့ဆက်ပြီးစောင့်နေတာဖြစ်တယ်။မြားဘက်အိရတဲ့အထိဖြစ်သွားတယ်။အိရတယ်ဆိုတာလည်းဆက်ရုံအတွင်းမှာလည်းမဟုတ်ဘူးအပြင်မှာအိရတာလို့သူကဆိုပါတယ်။အဲ့ဒီလိုညာအိစောင့်ဆိုင်လာရပြီမြေအလို့ရှင်နဲ့အလို့သမားယောက်ကဖြည့်ရှင်းမှုမရှိတဲ့အပြင်အလို့ရှင်ခွဲယူထားတဲ့အုတ်ချုံရည်မှုရေတက်ဖွဲ့နဲ့စစ်တပ်ကတောင်းရှိသူတွေအယောက်20ကရောက်ရှိလာတာကိုတွေ့ရတယ်လို့သူကဆိုပါတယ်။ဒါအပြင်အော်တိုဘာ2ရက်နေ့ညကလည်းပဲဆက်ရုံမှာညာအိဆောင်တဲ့အလို့သမားတွေတဲက2ဦးကိုထဲကိုရဲဆိုတဲ့ဆွဆွဲချက်နဲ့ပုံမှာ381နဲ့အိရှာမန်နေဂျာကလှော်ကားရေးစကန်မှာအမှုဖွင့်ခဲ့တယ်လို့သိရပါတယ်။အလို့သမား2ယောက်တရားစွဲခံရတဲ့အကြောင်းရင်းကဒီကောင်မလေး2ယောက်ကသူတို့နင်းနာခြင်းမရဖို့အထင်နဲ့အထယ်တွေကိုသွားဖွက်ထားမယ်ဆိုတဲ့ပုံစံမျိုးနဲ့သွားတာ။သူတို့အဲ့လိုသွားတာကိုတရုတ်ဆက်ရုံမှုကမြင်လိုက်တာမြင်လို့သွားပြီးတော့လည်းပဲဆက်လိုက်ရောအထယ်တွေဖွက်ထားတာတွေ့တာနဲ့မနေ့ကအောက်တိုဘာ2ရက်နေ့ညမှာတဲ့သူတို့2ယောက်ကိုအမှုတခါနဲ့တန်ဖွင့်လိုက်တာပြီးလည်းပြီးရောသူတို့ကဘလို့ပြောလဲဆိုတော့ဒီကောင်မလေး2ယောက်ဒီလိုလုပ်တာသူတို့ကြည့်ပဲမဖြစ်နိုင်ဘူးတခြားသူတွေလည်းပါနိုင်တယ်လို့ထင်တယ်ဒါပေမဲ့သူတို့ကလူများကြီးလည်းမလိုချင်ဘူးခေါင်းဆောင်ပိုင်းက2ယောက်ပဲလိုချင်တယ်ဒီတော့ကခေါင်းဆောင်ပိုင်းကလူ2ယောက်ပေးမယ်ဆိုရင်ဒီကောင်မလေး2ယောက်ကိုပြန်လို့ပေးမယ်ပြီးတော့နောက်တစ်ချက်
ဖြတ်စင်ကဲတောင်းဆိုတာကတော့ဒီဆက်ရုံမှာညာအိတ်တဲ့သူတွေအကုန်လုံးပြန်သွားပေးရင်လည်းဒီကောင်မလေးနှစ်ယောက်ကိုပြန်ပြီးတော့လွှတ်ပေးမယ်ဆိုပြီးတော့အဲ့ဒီရုပ်တိမရှိတဲ့တောင်းဆိုချက်တွေနဲ့ကျွန်တော်တို့ကိုလူစုမကွဲကွဲအောင်လုပ်နေတာဒါပေမဲ့အလုပ်သမားတွေအကုန်လုံးကညှဉ်းညွတ်တယ်ဘယ်သူမှလည်းမပြန်ဘူးသူတို့ခေါ်တဲ့စီကိုလည်းမသွားကြဘူးကိုမသားကိုအေးအေးဆေးဆေးနဲ့ကျွန်တော်တို့လွှတ်ခြင်းနဲ့အရာကိုတောင်းဆိုနေတာပါလို့သူကဆိုပါတယ်လက်ရှိမှာအလုပ်သမားတွေဘက်ကလုံးသက်6လမပြည့်သေးတဲ့သူတွေအတွက်အကျိုးခံစားခွင့်ကိုဝင်ဆောင်အလုပ်သမားတွေအတွက်အကျိုးခံစားခွင့်လမ်းစာကိုသတ်မှတ်ချက်တွေအတိုင်းပဲစက်ရုံပေးပြီး2ရက်အတွင်းမှာထုတ်ပေးဖို့စူပါနဲ့လီဒါတွေကိုပုံဖြတ်ချက်အတိုင်းပေးဖို့စတဲ့အချက်၄ချက်ကိုတောင်းဆိုထားတယ်လို့သိရပါတယ်ရှင်